မန္တလေးမြို့ကန္နာလန်မှာဆန္ဒပြသူများအားရဲတပ်ဖွဲ့နဲ့တပ်မတော်ကဖေဖော်ဝါရီလ20ရက်နေ့ညနေ4နာရီဝန်းကျင်မှာတနက်ဖြစ်ပြစ်ခတ်ဖြိုခွဲခဲ့တာကြောင့်နှစ်ဦးသေဆုံးတာဒဏ်ရာရရှိမှုအများအပြားရှိတယ်လို့ကနေဦးသိရပါတယ်မန္တလေးမြို့ကန္နာလမ်းမှာရှိတဲ့ရန်နာဘုံတင်မောကျင်းမှာ CDM ပြုလုပ်ထားတဲ့တင်မောကိုထွက်ခွာရန်ဖေဖော်ဝါရီလ20ရက်နေ့ကသက်ဆိုင်ရာမှာဆောင်ရွက်တဲ့ကိစ္စပေါ်ရင်းပတ်ဝန်းကျင်မှာရှိတဲ့ဒေသခံပြည်သူများကကန့်ကွက်ဆန္ဒထုတ်ဖော်ခဲ့ကြတာဖြစ်ပါတယ်။ဟုတ်၊နှစ်နာရီကြောက်မှာဘုမကကိစ္စဖြစ်တယ်နော်။အဲ့ဒီမှာတော့လေ30လောက်ရှိဖြစ်သွား။အဲ့ဒီမှာအစ်စ်ပြီးတော့စီမံခံရပြီးအဖြစ်ရပြီလေ။ကျွန်တော်ဒီ3နာရီနောက်ပိုင်းမှာဖြစ်ခဲ့တာတော့တော်လေးများတယ်။အဲ့ကတော့ကျွန်တော်ကြောက်ကြစ်တာတို့တွေကကျွန်တော်တို့ဒီရတနာမုံသမောင်းရဲ့ရေသားဖို့ဆောင်ရင်ဆက်သွယ်ရုံကဟိုကသမောင်းတွေလာသိမ်းတာသိမ်းတော့ကြပြီသူတွေကလည်းဆန္ဒပြတာဝန်ထမ်းတွေရောပေါ့ဗျာစီဒီအန်တို့တဲ့ဝန်ထမ်းတွေအဲ့ဒါဒီချိန်မှာလွတ်လပ်စွာဆန္ဒပြတာကိုသူကတို့လည်းမထိခိုက်ဘူးတို့လည်းမပြစ်ဖိနဲ့အဲ့ရေထိုးစတဲ့နဲ့သိရမလားပြစ်ပြီးတော့ကြာအဲ့လက်နက်တွေနဲ့ဟိုကပြစ်တာဘာဖောက်ရည်နဲ့ပြစ်တယ်သနတ်တွေနဲ့ပြစ်တယ်ပြည်သူလူထုတွေလည်းထိတယ်အစိုးရဆန္ဒပြသူများကိုရဲတပ်ဖွဲ့နဲ့တပ်မတော်သားတွေကတနက်နေ့ပြစ်ခတ်ဖြိုခွင်းခဲ့ပြီးဆန္ဒပြသူများနဲ့လုံခြုံရေးတပ်ဖွဲ့ဝင်များကြားပဋိပက္ခများဆက်လက်ဖြစ်ပွားခဲ့ကာမိုးလွဲ2နာရီမှစတင်ကရဲတပ်ဖွဲ့နဲ့တပ်မတော်ကထပ်မံပြီးပြစ်ခတ်ဖြိုခွဲမှုများပြုလုပ်ခဲ့ကြတာဖြစ်ပါသည်